ကျွန်တော်ဒီနေ့မှာဟူဒီလေးခေါင်းစွန်အနှွေးတွေကိုဝတ်ဆင်လာခဲ့တယ်။အပြာရောင်ဟူဒီလေးပါပဲ။ကျွန်တော်အေးဆက်နေတဲ့အချိန်တိုင်းအမြဲပဲနှွေးထွေးစေမဲ့သူမရဲ့ပွေဖက်ခြင်းတွေရမယ်ထင်လို့ဒီအင်ဂျီလေးကိုဝတ်ဆင်ဖြစ်ပါတယ်။ဘသူမှနားလည်ဖို့လိုအပ်မှာမဟုတ်တလို့ကျွန်တော်ရွေးချယ်ခြင်းဟာကျွန်တော်တက်တောင့်တတရှိဖို့ပဲလိုအပ်ပါတယ်။အဲ့ဒီဟူဒီလေးကိုသူမကကျွန်တော်မွေးနေ့မှာလက်ဆောင်ပေးခဲ့တာပါအမြဲနှွေးထွေးစေမယ်ဆိုတဲ့အထိတ်မှန်နဲ့ပေါ့တဲ့လက်ထဲအနီလေးတွေနဲ့ဖွဖွာလေးကင်ထားတဲ့အပြာရောင်ကောင်းကင်လေးကျွန်တော်စီကိုခုံစင်းကြလာတဲ့တနေ့မှာကျွန်တော်ပျော်ခဲ့ရတာပေါ့ကျွန်တော်ကိုယ်တိုင်းကိုမသိပေမဲ့မိမမဆန်တဲ့ပခုံးကြဲကြဲသူမဟာအင်ဂျီကိုဝတ်ကြည့်မယ်သူမနဲ့အနှဲငယ်ပွားနေတဲ့အတိုင်းဒါဟာကျွန်တော်နဲ့ကွက်တီအနေသားဖြစ်မယ်လို့သတ်မှတ်ပြီးတူဝဲလာတာတဲ့ပြောရမယ်ဆိုရင်အဲ့ဒီခေါင်းစုပ်အင်ဂျီလေးမှာသူမရဲ့အနှွေးဓာတ်လေးရှိနေမှာပါတခါတလေဒီခေါင်းစုပ်အင်ဂျီလေးကနေရည်တံတွေထွက်ကြလာတတ်တယ်တခါတလေတော့လည်းတယောက်ယောက်ကပွေဖက်ထားတယ်လို့ခန်းစားချက်မျိုးကိုအင်ဂျီတစ်ထည်ကပေးတယ်လို့ပြောရင်ယုံကြပါမလားအဲ့ဒါတကယ်ဖြစ်ခဲ့ဖြစ်နေစေဖြစ်နေအောင်မဲ့အမှန်တရားတစ်ခုပါကျွန်တော်ဝတ်ထားတာအပြာရောင်ဟူဒီလေးဖြစ်နေတာကိုကကောင်းကင်တစ်ခုကကျွန်တော်နဲ့ရှိနေတာပဲလို့ကျွန်တော်ခံယူတယ်။အယောင်တောက်တောက်တွေအကြိုက်တွေလည်းမရှိပေမဲ့ဒီအပြာရောင်ဟူဒီလေးကကျွန်တော်ကောင်းကင်ပဲ။ဒီအပြာရောင်လေးထဲမှာကျွန်တော်သူမကိုမြင်ရတယ်သူကလည်းကျွန်တော်ကိုလွှမ်းခြုံအုံမိုးပေးထားတယ်ကျွန်တော်ကြောပြင်တစ်ခုလုံးနှွေးထွေးစီတဲ့ခံစားချက်သူမရဲ့ကောင်းကင်ပြားဟာကျွန်တော်အင်ဂျီမှာတည်ရှိနေတော့တာလူတယောက်ရဲ့အချစ်ကအင်ဂျီတစ်ထည်ဖြစ်နိုင်လားဆိုရင်တကယ်ဖြစ်နိုင်ခဲ့ပါတယ်အဲ့ဒီအင်ဂျီလေးမှာအမတ်တရားတွေအများကြီးပြာလွင့်နေတယ်လူတယောက်ကလူတယောက်ကိုချစ်တဲ့အတွက်တာမန်အင်ဂျီလေးတစ်ထည်ကပဲသားမအင်ဂျီလေးတထည်ထပ်ပုံနေခဲ့တာအင်ဂျီအိတ်ကက်လေးတဲ့လက်နှစ်ဖက်ကိုထည့်ပြီးလမ်းလျှောက်ခဲ့တဲ့အချိန်တွေကမိုးရေထဲမှာပဲဖြစ်ဖြစ်နှင်းဆက်တွေထဲမှာပဲဖြစ်ဖြစ်ကျွန်တော်နှွေးတယ်အဲ့ဒီကောင်းကင်ရောက်အင်ဂျီလေးကိုကျွန်တော်မြောက်ပြီးဖမ်းယူတဲ့အခါတိုင်းလဲနှွေးထွေးတဲ့အိမ်မက်တွေရရှိတယ်အင်ဂျီတထည်ဟာအိမ်မက်ဖမ်းသူဖြစ်နိုင်လားဆိုရင်ဖြစ်နိုင်တယ်လို့ကျွန်တော်ပြောရမှာပါပဲတခါတလေရုပ်ရှင်ကြည့်တဲ့အခါအနှွေးတဲ့မယူလာတတ်တဲ့ပါမလာတတ်တဲ့သူမကိုအဲ့ဒီအင်ဂျီလေးထပ်ဝစ်ပေးလိုက်တယ်။သူမကိုပြန်လဲနှွေးထွေးစေတဲ့ကဘာငယ်လေးတစ်ခုကိုအဲ့ဒီအင်ဂျီလေးကနေပဲရစေတယ်လေ။ကျွန်တော်နဲ့သူမကြားကဆက်သွယ်မှုကအဲ့ဒီအင်ဂျီလေးပဲ။အရာရာတစ်လွင်စေတယ်။အရာရာစိမ့်လဲအေးမြစေတယ်။လုံခြုံနှွေးထွေးမှုတတိုင်းဆိုတာအင်ဂျီတစ်ထည်ကဖြစ်စေခဲ့တယ်ဆိုရင်ကျွန်တော်လက်ခံမိပါပဲအပြာရောင်ကောင်းကင်တစ်ခုအောင်မှာကျွန်တော်တို့ရဲ့ကဘာကတေချာတိကျနေတယ်အရာရာတိုင်းအတိတ်တော်တည်ဆောက်မှုတွေနဲ့ပြာလွင်တောက်ပနေတယ်အပြင်းသွားလို့မိုးတွေဆူလာတာပဲဖြစ်ဖြစ်နှင်းတွေပေးလာတာပဲဖြစ်ဖြစ်ကျွန်တော်အဲ့ဒီဟူဒီလေးကိုချက်ချင်းလျှော်ဖွက်တယ်ပယုံလုံးလေးတွေနဲ့ညှက်ပြီးဘီရိုထဲတရွတ်တရသိမ်းတယ်ရုပ်ဝတ္ထုပစ္စည်းတစ်ခုကချစ်ချင်းမြတ်တာတခုထပ်ပေါင်းထည့်လိုက်တဲ့အခါတန်ဖိုးပူကြီးသွားတတ်တာမဟုတ်လားဒီအင်ဂျီလိုပဲကျွန်တော်လက်ခံရရှိတဲ့လက်ဆောင်အင်ဂျီတွေအများကြီးရှိပေမဲ့ကျွန်တော်ရွေးချယ်ခြင်းကတော့ချစ်ချင်းတရားပါပဲအဲ့ဒီဟူဒီလေးကိုတိတ်ကြိုက်တာပဲလားလို့သူမကရီဟာဟာနဲ့မေးတော့ကိုမင်းကိုတော့တိတ်ချစ်တာပဲလို့အစီငေါ်မတည့်စွာကျွန်တော်ပြန်ပြင်မိတယ်သူမရည်ပါတယ်တကယ်လဲစကလုံးတွေကအဓိကမကြတဲ့အခါမှာကျွန်တော်ဘက်ကဘာပြောပြောသူမနားလည်နေမှာဖြစ်တယ်လို့သူမဘက်ကအမေးကိုလဲကျွန်တော်ဘက်ကအဖြေရဲ့တန်ဖိုးထားခြင်းပါလဲသူမကျင်းနေလိမ့်မယ်ထင်ပါတယ်တကယ်တော့ချစ်ချင်းတရားကကျွန်တော်ကိုဝတ်ဆင်ပေးခဲ့တာမှန်သူမသိခဲ့ပါတယ်ကျွန်တော်ဝတ်ဆင်မိခဲ့တဲ့မြချစ်ချင်းမြတ်တာလေးနေကောင်းကျမ်းမာဖို့ကအ
အနှွေးဓာတ်လေးလိုအပ်တယ်မဟုတ်လား။ကော်ဖီခွက်ကိုရှေ့တိုးပေးပြီးအအေးမိခြင်းတွေကိုကာကွယ်ပေးတဲ့သူမရဲ့လက်တစုံကျွန်တော်လိုအပ်တယ်။ဘလောက်ချစ်တယ်လဲလို့မေးလာခဲ့တဲ့အခါအဲ့ဒီအင်ဂျီလေးလိုချစ်တယ်လို့ပြောပြီးခေါင်းစွပ်လေးကိုဆွတ်ပြီးကျွန်တော်ပြောင်ပြလိုက်တယ်။ဂျီမောတန်တွေထွက်ကြလာတတ်တဲ့အင်ဂျီလေးလိုကျွန်တော်ပြောခဲ့မိတာလွန်မယ်လို့တော့မထင်ပါဘူး။တုတ်ကွေးဗိုင်းရပ်စ်တွေရဲ့ထိုးနှက်မှုတွေကြောင့်တစ်ကိုယ်လုံးနာကျင်ကြိုက်ခဲနေသည်များပြီးတော့လေကြောင်းထဲကဓာတ်မတည့်တဲ့အရာဝတ္ထုတွေရဲ့မနေနိုင်အောင်လှုပ်ဆော်ခြင်းတွေဖျားနာကြိုက်ခဲခြင်းတွေရှိချိန်မှာတော့သူမရဲ့အားပေးစကားဆရာဝန်ကဖျားရလားလို့မတိတိဆားနောက်ကြီးမောတယ်လောကမှာဥရုအဟာရဖောက်ပြန်လာတဲ့အခါကျွန်တော်ကံရဲ့သူမရဲ့စိတ်လေးရဲ့နဲ့ပြန်လည်နေကောင်းခြင်းရတယ်အချစ်တချင်းလေးတွေဖွင့်ပြီးစေးတောက်ပြီးတဲ့နောက်မှာအဲ့ဒီအင်ဂျီလေးကျွန်တော်ကောက်ဝတ်ထားလိမ့်မယ်ဆိုတာကိုတော့သူမသိနေမယ်ထင်ပါတယ်။ဝန်ခံခြင်းပါတယ်။ကျွန်တော်ကအစွဲလန်းကြီးတဲ့သူတယောက်ဖြစ်တယ်လို့ကျွန်တော်ရဲ့ကံနဲ့သူမရဲ့စိတ်ကိုပေါင်းစည်းထားတာဟာအဲ့ဒီအင်ဂျီလေးတစ်ထည့်ဖြစ်နေတဲ့အကြောင်း။ဒီနေ့လည်းကျွန်တော်ဟူဒီအင်ဂျီလေးကိုဝတ်လာပါတယ်။ဒီလူနေမကောင်းတာလားလို့စူးစမ်းကျင်နေတဲ့လူတွေရဲ့အထင်မြင်ယူဆချက်တွေကိုလည်းကျွန်တော်ဂရုမစိုက်ပါဘူးလူဆိုတာကိုယ့်အထိပ္ပယ်နဲ့ကိုယ်နေသားကြဖို့ပဲလိုတယ်လို့ကျွန်တော်တော့တွေးထားတယ်ကျွန်တော်အေးဆက်ခိုက်ထုံခြင်းတွေအတွက်ဒီအင်ဂျီလေးကိုအားကိုးမိတာကျွန်တော်အကြောင်းပြချက်နဲ့ကျွန်တော်ခိုင်မာနေပြီပဲအဖိုးတန်အဝတ်စားဆိုတာကကျွန်တော်စိတ်တက်တောင့်တက်တာဖြစ်ရခြင်းလို့သာကျွန်တော်သတ်မှတ်ပါတယ်လက်နှစ်ဖက်ကိုဟူဒီအင်ဂျီလေးတဲ့ထိုးထည့်ပြီးလမ်းလျှောက်လာတဲ့အခါကျွန်တော်နှွေးထွေးတယ်ဒါဆိုလုံလောက်ပြီပဲဒီအင်ဂျီလေးနဲ့ကျွန်တော်ဟာဘလောက်လိုက်ရောညီထွေးရှိခဲ့ကြောင်းသူမနဲ့ကျွန်တော်အတိဆုံးမဟုတ်လားမိန်းကလေးတယောက်ဝတ်ဆင်ဖို့အတွက်ချစ်စရာကောင်းသောပန်းရောင်ခေါင်းစုပ်ဟူတီလေးကိုကျွန်တော်ထုတ်ပို့ခဲ့ပါတယ်ပန်းရောင်ဆိုတာချစ်ချင်းရဲ့တင်ကြီးတာမဟုတ်လားနူးညံ့တဲ့ချစ်ချင်းတွေပန်းရောင်လွှမ်းနေတဲ့အိမ်မက်တွေသူမပန်ဆိုင်ဖို့အတွက်လို့ကျွန်တော်တကယ်ရည်စူးပါတယ်တကယ်လို့များသူမအေးဆက်နေတဲ့အချိန်မှာကျွန်တော်ကိုစားနှွေးထွေးစေဖို့လဲကျွန်တော်ရည်စူးပါတယ်ပန်းရောင်ဆက်ကူလေးနဲ့ကိုယ်တိုင်ထုတ်ပိုးပြီးပန်းရောင်ဖဲပြားစာလေးခက်ရော့ရော့ချီနှောင်ထားတဲ့ဘူးလေးထဲမှာသူမနဲ့လိုက်ဖက်မဲ့ဟူဒီအနှွေးတဲ့ပန်းရောင်လေးဒီနေ့ကကျွန်တော်ကောင်းငယ်လေးရဲ့မင်္ဂလာအခမ်းအနားမဟုတ်လား